เรียบผมในชาลาเชียงเนาะกูเดซะวันนี้ก็มาดีพวกอัฟอ่ะกูจะเข้าไอ้ตัวฟอร์มนี่ใครเนี่ยเต็งเนี่ยชื่อนั้นเนเน่รีตรงน่ะตัวนี้เนเน่เลยตัวบ่มีชื่อว่าไม่ล่ะรู้สึกจะบ่ล่ะไอ้ไอ้ผู้เล่นน่ะบุกเข้ามาหมดเลยอ่ะครับพี่ๆรู้ว่าบาดเจ็บแค่อ่ะเลยตัวตะเย็บแพ้คันแม้ปิสิโอเทไล่300รอบคันยินซีกั่วก็นี่ซีกั่วมาเนเน่จ้าๆยาวอยู่อ่ะเนาะอเมซูปูยาอะเปเมตะเย็บแพ้คันเนปิสิโอตะเย็บสาไปทุบไปแล้วยาวทําเลยสูเนี่ยตรุดแต่ก้าวมาเนี่ยเราซ่าต้องดีกว่าที่ตัวนี้ด้วยเลยฟูลเซฟตี้ป่ะเนาะกูตันตันยุหวยได้ซ่าต้องดีกว่าထိုက်တယ်နဲ့လုံလုံရှိချရတဲ့စားတော့ဖြစ်ပါမယ်သူကျုံရှိပါတယ်အဲ့အတွက်ကြောင့်လည်းအခုလိုနေပြင်းထိဝင်ဆင်းပြီးတော့ပင်းနေကြည့်လိုက်တာပေါ့စစ်စစ်ရတယ်ခြေကလူမျက်စားတွေဝယ်ယူသုံးဆွဲနေစီးတေးလေးရစားတယ်စီးကြီးအကုန်လုံးမကြံစစ်စစ်ပါအဲ့မှာဒီပေးသွေးဖုံလေးလို့ခေါ်တယ်တာရှိကစီးတော့လူတွေမှာတုံးနေစီးလို့ထည့်သွင်းထားပေးရပါတယ်ကြည့်ရတဲ့အခါကျပင်းရင်းနေရာဒီမှာပင်းရင်းနေရာဒီမှာပြောနာပုဂံချက်လို့ဒီရဲ့ကြောင့်တော့ပင်းရင်းနေရာလက်ကတော့စစ်စစ်နေပါခုဒီဆရာတော်ကလည်းဒီမှာပေးပြမှာတော့ပြပါဘူးသူပေးသွေးတစ်ခုတော့ထည့်ထားတဲ့ပဲသွေးကိုစားမိရင် side effect ကဘာတွေဖြစ်နိုင်လဲဆရာကြီးကတော့ဘာမှနည်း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 နဲ့တော့စားမှာအဖာစားဦးလည်းလည်း food poisoning ဖြစ်ပြီးတော့ထပြီးတော့ဖြစ်တာဖြစ်ချင်ပါလိမ့်မယ်သူတို့လည်းပဲအော်ရင်အန်နေနောက်ပိုင်းနာမယ်ဘူးရှုံးမယ်ဘူးရဖြစ်ပြီးတော့ဒါမဲ့တောင်ချရှိသုံးဆွဲလာမယ်ဆိုတော့ဒီကီမီယာလို့ခေါ်တယ်ဝိကင်စားစားပြီးတော့တက်ရှိလမ်းကြောင်းနဲ့ပတ်သက်တဲ့ရောဂါကင်ဆာရောဂါဖြစ်နိုင်ပါတယ်သူကနာမည်ကပဲသွေးပဲကျွန်တော်အရင်ကကျွန်တော်ကြားဖို့ရပဲသွေးလို့ပဲသွေးလို့ခြားဘယ်အကောင်အထည်ထုတ်ထားပါတော့တွေးခဲဆိုတာမျိုးတော့ရှိတယ်။ချက်တွေးခဲရှိမယ်ဘောတွေးခဲရှိမယ်ရှိတွေးခဲရှိမယ်။ဆိုတော့ဒါပေမဲ့သူကပဲတွေးဆိုပြီးတော့ပဲဆိုရမယ်လို့သုံးထားတော့သူအဓိကထုတ်လုပ်တဲ့နေရာမှာရှိနေတယ်ကတော့မဲသွေးကိုအဓိကထားပြီးတော့အမဲရဲ့တွေးရတယ်မှာထုတ်လုပ်တာဆိုမဲသွေးဖြစ်ပါတယ်။တက်တက်လွတ်စားမယ်လူတွေအတွက်အဲဒီစတော့ကိုယ်နိုင်လဲအဓိလို့စားမယ်လို့ပြောတယ်။ဒါပေမဲ့ကျွန်တော်ဒီအကြောင်းအရာကိုအဲ့ဒီခြေခံကတော့ထုတ်လုပ်ထားရဲဆိုတော့တိရမကြားဘူးပါဘူးအဲ့ဒီအနောက်မှာကျွန်တော်လည်းလုံးဝမစားဘူးအဲ့တော့မြို့ကပြည်သူအနေနဲ့အဲ့ဒီဆိုပြီးတော့ပဲနဲ့ပဲကနေမှထုတ်လုပ်တယ်ဒီခါမှာမြေဥချင်းကမှလုပ်ရတဲ့ကြောင့်ပို့လို့ထားတာကတိရစ္ဆာန်ရဲ့အသေးသားအနေနဲ့လုပ်ရတဲ့အခြေအနေဖြစ်နေဆိုတော့သိစေချင်